Okay, ဒီတစ်ခေါက်တော့ဦးဇင်းတို့တတိယနေ့မှာပထမနေ့မှာအဖြစ်အမ introduction အနေနဲ့ဦးဇင်းတို့တွားတယ်ဒုတိယနေ့မှာကအကုတ္တစိတ်12ပါးတွားတယ်ပါနော်ဒီတတိယနေ့မှာကဦးဇင်းတို့ဒီအဟိတ်စိတ်ကိုတွားမယ်ကြောင့်နော်အဟိတ်စိတ်ဆိုတာပါလဲဆိုတော့ဦးဇင်းတို့အေးလာကြည်ကြပါနော်ဒီအဟိတ်စိတ်ကဒီနေ့စဉ်နဲ့အမြမကြာခဏတော့ဖြစ်နေတဲ့စိတ်ပေါ့နော်ဒါပေမဲ့ဦးဇင်းတို့တတိမထားမေလို့ဒီအဲစိတ်ဖြစ်ကိုဖြစ်မှန်းကိုမတိတာဘူးပေါ့နော်ကွာဟိုတော်တော်လေးကိုတတိထားကြမှာဒီအော်ဒီချိန်မှာငါအဲစိတ်ဖြစ်နေပါလားဆိုတာအဲကြမှာတိတာတာပေါ့နော်ဆိုတော့ဒီအဲစိတ်ကဒီသူကစိတ်ကဒုတိယမြောက်ပေါ့နော်စိတ်ပိုင်းမှာဒုတိယမြောက်ဒုတိယမြောက်ပဲဖြစ်ပါတယ်ဒုတိယမြောက်အဲစိတ်က18ပါးရှိတယ်အဲ18ပါးကပါတယ်ဆိုရင်အာကုဒရာဝိပဿိတ်က9ပါးကုဒရာဝိပဿိတ်က10ပါးဒီအဲစိတ်ကသူ့ရဲ့ definition ကပါတယ်ဆိုရင်အကမရှိတာဟိတ်ကတော့ဟိတ်အဟေတုကဆိုတဲ့ပါဠိစကားလုံးကထွက်လာတဲ့ဟာပေါ့နော်ဒါမြန်မာလိုကတော့အဟိတ်စိတ်ကိုခေါ်တယ်အာမရှိတယ်ဟိတ်ကဟိတ်ဟိတ်ကစုစုအောင်စုစုပေါင်း6ပါးရှိတယ်အဲ6ပါးပါဆိုရင်လောဘဒေါတာမောဟအာလောဘအဒေါတာအမောဟဒီဟိတ်6ပါးနဲ့မရှင်တာကိုအာလောဘအဒေါတာအမောဟညဒီဟိတ်ဒီဟိတ်6ပါးနဲ့မရှင်တာကိုအဟိတ်စိတ်ကိုခေါ်တာပေါ့နော်အဟိတ်6ပါးကပါတယ်ဆိုရင်လောဘဒေါတာမောဟနဲ့အလောဘအဒေါတာအမောဟဆိုဒီ6ပါးနဲ့မရှိဘူးပေါ့နော်အဲကြောင့်အဟိတ်စိတ်လို့ခေါ်တယ်ပေါ့နော်ဘယ်လိုမျိုးချိန်မှာအဟိတ်စိတ်ဖြစ်တယ်လဲဆိုတဲ့ဟာဦးဇင်းတို့ပြန်ပြီးတော့လေ့လာကြည့်ရမှာပေါ့နော်များတော့အဖြစ်ဒီအဟိတ်စိတ်မှာသူရဲ့ဒီအကုဒ္ဒရာဝိပဿိတ်ခုနှစ်ပါးဆိုတာပါတယ်ဆိုရင်ဒါဒီအရင်ဆုံးဦးဇင်းတို့ပါဠိလိုပဲအရင်ကြည့်မယ်ပေါ့နော်သူက original name ပေါ့နော် original name ကသူကမူရင်းနာမည်ကဥပိ္ခာတဟဂုတ်စကုဝိညာဉ်စိတ်ဆိုတာစကုဆိုတာတော့မြင်တဲ့စိတ်ပေါ့နော်ဥပိ္ခာတဟဂုတ်ဒေါတဝိညာဉ်စိတ်ဒါကြားတဲ့စိတ်ဥပိ္ခာတဟဂုတ်ကာဏဝိညာဉ်စိတ်ဒါအနံ့အယတာနှာခေါင်းနဲ့ရတဲ့စိတ်ဥပိ္ခာတဟဂုတ်စိဝါဝိညာဉ်စိတ်ဒါအယတာပေါ့နော်အရတာဆိုတာစတုံးဆောင်တဲ့နေရာမှာအရှာနဲ့အရတာနဲ့အရတာတည်တဲ့စိတ်ဒုက္ခတဟဂုတ်ကာယဝိညာဉ်စိတ်ဆိုရင်အရာကဟိုအထွေထိပေါ့နော်ခန္ဓာကိုယ်နဲ့အထွေထိအထိတဲ့စိတ်ပေါ့နော်အထက်ထက်လာပေါ့နော်နံပါတ်6ကဥပိ္ခာတဟဂုတ်တံပရိဆိုင်စိတ်ဆိုတာအာယုံကိုလက်ခံတဲ့စိတ်ဒလတ်စ1နောက်ဆုံးကဥပိ္ခာတဟဂုတ်တန္တိရဏစိတ်ဒါအာယုံကိုစူးစမ်းတဲ့စိတ်ဒါတူရဲ့ပါဠိ name ပေါ့နော်ပါဠိ name နဲ့ဒီ definition အနေချင်းပေါ့နော်โอเคတူရဲ့တပါးချင်းတွားမယ်ပေါ့နော်โอเคဒီဒါမြင်တဲ့စိတ်ဖြစ်သွားဥပိ္ခာတဟဂုတ်စကုဝိညာဉ်စိတ်ရနေ့စဉ်နေ့စဉ်နေ့အမြကိုကဒီစိတ်ကိုခဏတစ်ဖြတ်တော့ဖြစ်ကောင်းဖြစ်လိုက်တယ်ဒါမှအကြိုက်ကိုယ်ရှိမှရှိတာမရှိဘူးဆိုတာကိုယ်တိုင်ကအတိဆုံးပေါ့နော်ဆိုတော့ဒီအနိဋ္ဌာယုံပေါ့နော်အကျဉ်းတန်ရုပ်ဆိုးအကြည့်တော့မကောင်းတဲ့မြင်ကွင်းမြင်ရတဲ့ခါဆိုရင်အိုက်စိတ်ကမကြည်မတာဘူးပေါ့နော်ဟိုမြန်မာပြည်မှာဆိုရင်များတော့အဖြစ်ပြောတာတော့နေရာတကာမလို့မပြောလို့ပါဘူးဟိုနောက်ဖေးလန်းလမ်းနောက်ဖေးတချို့ရင်ကတော့တိတ်မတန်ဘူးပေါ့နော်ဟိုငမိုးရဲ့ချောင်းတော့ပဲချောင်းတော့အဲ့မြောက်ကလာနားချောင်းဆိုရင်ကြွားကြည့်တိုင်းဟိုအဲ့ဟာကလေးမစင်ရောပါညောအမိုင်ရောပါညောအဲ့ညာရောက်တဲ့အချိန်မှာကစိတ်ကမရှင်မလန်းဒါမဟုတ်ရက်စလုံးတွားတဲ့အချိန်မှာဖြစ်ဖြစ်ပေါ့နော်ဒီမှဒီလမ်းဘေးမှာတစ်ခါကျရင်မတန့်မရှင်းဘူးဆိုရင်စိတ်ကမကြည်မတာဘူးဆိုတာအဲ့ဟာချိန်တိုင်းမက်ဆေ့ချ်အောင်ဖြစ်လာတဲ့အာယုံပေါ့နော်အနိဋ္ဌာယုံကိုမကြိုက်တဲ့ဟာပေါ့နော်ညင်ညက်ပတ်ပတ်ဖြစ်နေတယ်ညင်ညက်ပတ်ပတ်ဖြစ်နေတယ်အဲ့ဟာဆိုရင်ဒီအဲ့ချိန်မှာ
Number one, Uvekata go saku winyin se is la. I say Peter, but now pay land or twine last to Madame machine and he have a little done at Yantan, Mara in Timer, Yantan, or the cha, the cho, I lost area drawn the chunia, don't they Madame Bono, and in Kaja doing me, Chimaga, or I can. This is Peter Wallace, one of Twilight and VY, one of. Okay, now we know Sunyan Dodan, Gomelogine Dan Bono, Umaho, O.R.R. or Edo Mio, Peter Chema. The Gomelogine Dan Bono, Mianwa Pin, Uma, Uzun de Ma, Eni, Ovega Bay, at Apu and Adua, Harek, when Maja Bar, Dama, Madi, Vida, Ho, Wet, Engale, Sule ngau le chin chin yang le phit chin cha le so ya na jang phit la le ha bo no ma jang ai chong a sai ga le ma shwin ma da bo no ai cheng ma ga ba le so yin ubhikkha da ha gau do da winyin sai phit de so ya ho pe ya ne pwasi pwasi byo lo ho bae eng ga byo da yan phit da ba nya so ya ho ma ho a lo myo a tan bo no ai ko ma lo chin ne tan bo no ma ai nya a ya wi ma ဖြစ်ဖြစ်ဒါမဟုတ်တွားနေနဲ့သူများနေဟောဒီချင်းအကျဲထားဖွင့်တာမကောင်းတဲ့တန်တော့ကိုမလို့ချင်တဲ့တန်ပေါ့နော်ကိုလိုမလို့ချင်တဲ့တန်အချင်းရရင်ဆဲထုဆဲဆိုတဲ့တန်ဖြစ်ပါပဲဖြစ်ပေါ့နော်အချင်းရရင်နဲ့နံပါတ်2ဝိကတာဟကုတ်ဒေါတာဝိညာဉ်စိတ်ဖြစ်တယ်အဲ့မနော်သူများကိုအကြောင်းပြောရင်ကိုမကြားချင်တဲ့အဲ့ဟာပဲအစိတ်ပဲဖြစ်တယ်ပေါ့နော်ခိုက်တတ်မှာအစိတ်ဖြစ်တယ်ဒါပေမဲ့နှလုံးတွင်းမှာမူတည်တာဖြစ်တယ်ပေါ့နော်ဒီစိတ်ကဖြတ်ကနဖြစ်ပြီးတော့စက္ကန့်ပိုင်းဖြစ်တယ်လားမိနစ်ပိုင်းဖြစ်တယ်လားဒါမှမဟုတ်ကြာကြာဖြစ်တယ်လားကြာကြာဖြစ်တယ်လားဆိုတော့ကိုယ့်ရဲ့စိတ်ကစီမံခန့်ခွဲမှုမှာပဲမူတည်တယ်ပေါ့နော်တချို့လူရင်ဆိုအကြာဖြစ်တယ်ပေါ့နော်ဟိုတချို့လူရင်တရက်လုံးဖြစ်တယ်ပေါ့နော်ကိုယ့်အကြောင်းမကောင်းကြောင်းပြောတဲ့အချိန်မှာအဲ့လိုမျိုးစိတ်ညစ်ဖြစ်တယ်ပေါ့နော်နောက်ပြီးတော့အပုတ်နံဩစာရောက်ကျင်ကြီးကျင်ငယ်တို့ဒါခက်ဆင်ဆင်မှာဒါဟောမျက်စိနဲ့မြင်မိရတာလေဟာဒီနံပါတ်3ကဟိုဟောပေါ့နော်ဒီနံပါတ်3ကတော့အနံ့မကောင်းပေါ့နော်အနံ့တက်မကောင်းဘူးတချို့ဆိုရင်ဒွင်းဒီမကြိုက်တာတော့တချို့ဆိုငပိမကြိုက်တာတော့တချို့ဆိုရင်ပုတ်မှစားလာတော့အဲ့လိုမျိုးတချို့နိုင်ငံတွေမှာပြပင်းရောပါတော့ကျုပ်ပုံမှန်စားတာတော့အကောင်ရှိမှစားတာဆိုရင်အနံ့ကိုမခံနိုင်ဘူးပေါ့နော်အငံ့မခံနိုင်အဲ့ချိန်မှာကိုကဘာစိတ်ဖြစ်လဲဆိုရင်အပုတ်အနံ့တော့ဥမာဂျင်ကြီးဂျင်ငယ်အနံ့တော့နောက်ပြီးတန်းကြွားလိုက်တော့ပုတ်ပေါ်ပုတ်စော်နာနေတာလို့အဲ့ချိန်မှာကကိုကဥပိ္ပခာထာကောကာဏဝိညာဉ်စိတ်ဖြစ်တယ်နံနဲ့စိတ်ပေါ့နော်အော်နံအရင်နံတဲ့ဟာပေါ့နော်နှာခေါင်းကြောင်ဖြစ်လာတဲ့စိတ်ပေါ့နော်နောက်တစ်ခါဒီดาวကိုအပုတ်ကောင်ကိုစားတဲ့ခါလို့အတုပ်ပိုးတွေပါစားတာပေါ့နော်ကိုမကျဲတဲ့စားစာစားရတာလားဒါမှမဟုတ်ဝိုင်းထဲမှာတွေ့တာလို့ကျဆောကပြောတဲ့အတိုင်းပဲဟိုဖိလစ်ပင်းမှာကြက်တဲ့ကောင်ထဲမှာရှိတယ်အဲ့မှာသူတို့စားထိုက်အဲ့ဟာတွေမကပါဟိုတချို့တေးုပ်ပြီမှာဖြစ်ပါဖြစ်ခွေးသားတွေပါစားတာပါဆိုတော့အဲ့လိုမျိုးအော်အာဖြစ်နေတာတော့အတိုးအပေါက်လည်းပေါ့နော်တချို့တော့တိုးပေါက်မှစားတာလို့ဒါတို့ရဲ့ရိုးရာပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ရိုးရာမဟုတ်တဲ့အတွက်ကိုကအဲ့ဟာကိုလုံးဝဒီမစားချင်ဘူးလားဒါမဟိုဝိုင်းထဲမှာတွေ့ကြပဲဖြစ်ပေါ့နော်အဲ့လိုမျိုးအဲ့ချိန်မှာကဟိုမကောင်းတဲ့စားစာကိုစားရတဲ့အခါပဲဖြစ်ပေါ့နော်အဲ့ချိန်မှာစေဝဝิญญစတိဥပိ္ခာတဟကောစေဝဝิญญစိတ်ဖြစ်တယ်ပေါ့နော်စေဝဝิญญစိတ်ဖြစ်တယ်โอเคနောက်တစ်ခုနံပါတ်ငါးကပါလဲဆိုရင်တွားကြိုက်တာတော့ခေါင်းကြိုက်တာတော့ညောင်းညာကြိုက်ခဲတာတော့ပိုက်နာတာတော့အေးလွနာတော့ဘူးလွနာတော့ဟိုခန္ဓာကိုယ်တောင့်တင်းတာတော့အဲ့ချိန်မှာကိုယ်ကြောင့်ဖြစ်လာတဲ့ကိုယ်ကြောင့်ဖြစ်လာတဲ့ဒီဝေဒနာကတော့ကိုလိုချင်တဲ့ဝေဒနာဒုက္ခဝေဒနာဖြစ်နေတော့ဒုက္ခဝေဒနာဖြစ်နေတယ်လေအဲဆင်းရဲတဲ့ဝေဒနာဖြစ်နေအဲ့ချိန်မှာကဟို
ဒီဥပေက္ခာဓာကိုကာယဝိညာဉ်စိတ်ဖြစ်တယ်တဲ့ဒါကိုကြောင်းဖြစ်လာတဲ့ဟာပေါ့နော်တခါကြတော့လဲဟိုဒီကိုမကြိုက်တဲ့ဟာကိုအရင်ကြမ်းကြမ်းထော်ထော်ဖြစ်တဲ့ဟာဆိုရင်နော်ခန္ဓာကိုယ်ကြောင့်ခန္ဓာကိုယ်အတွေ့အထိကြောင့်ရလာတဲ့စိတ်ဆင်းရဲမှုပေါ့နော်အဲ့ဒီဟာကြောင့်ဥပေက္ခာဓာကိုကာယဒုက္ခတဟကုတ်ကာယဝိညာဉ်ပေါ့နော်ဒုက္ခတဟကုတ်ကာယဝိညာဉ်စေဆိုတာထိတဲ့စိတ်ဖြစ်တယ်။โอเคနောက်တစ်ခါကမကောင်းသောအာယီမကောင်းသောအနိဋ္ဌာယုံလက်ခန္ဓာကတံပရိဆိုင်ပေါ့နော်ကောင်းတာမကောင်းတာတော့ဒီဇုံစမ်းတဲ့စိတ်ကလက်ခံတာကောင်းတာမကောင်းဆိုတော့ဖြတ်ခနဲ့ဝင်လာခြင်းမှာဒီတခါလဲဒါဘာတွင်းဒီနာနာငပိညာနာဘာနန်ဘာနန်ဆိုတာသူကမစင်အနန္နာဘာနန်ဆိုတာချက်ချင်းအဲ့ဒီမျိုးစုံစမ်းတဲ့ချိန်မှာကသူကတော့ဒီလက်ခန္ဓာကတံပိဆိုင်ပါနော်စုံစမ်းတာတော့တဏှိလနာစိတ်ဒါစုံစမ်းတာတဏှိလနာစိတ်ဒါတွေကအာကုဇရာဝိပဿိတ်ခုနှစ်ပါးလို့ခေါ်တယ်ဒီစိတ်ကဟိုဒီများတော့အဖြစ်ဖြစ်လာမဖြစ်ဘူးလားဆိုတော့ဟိုဒီနေ့မှတခါတည်းဖြစ်ဖြစ်မှာပေါ့နော်ဟိုကိုယ်အိမ်မှာအဲ့ကိုယ်အိမ်မှာအမြဲတမ်းတန်ရှင်းနေတယ်ဆိုရင်ကိုယ်တွားနေရာမှာတန်တန်ရှင်းရှင်းစိတ်ကလည်းကြည်ကြည်ဖြစ်နေဒီစိတ်ကဖြစ်ဖို့ပေါ့နော်ဥပမာကိုယ်တွားလိုက်တော့နောက်ဖေးလမ်းတော့နောက်ဖေးလမ်းကြားတွားလိုက်လို့တချို့လမ်းနေတယ်ဟိုမတမ်းမရှင်းဘူးအနံ့စော်ရပါနဲ့ဆိုရင်အဲ့စိတ်ထဲကခုနှစ်ပါးထဲကဆိုရင်၃လေး၅ပါးတော့တပြိုင်တည်းတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖြစ်သွားတာပေါ့နော်ဒါကတော့ဒီအာကုဒရာဝိပဿိတ်ခုနှစ်ပါးလို့ခေါ်တယ်โอเคဒီအာကုဒရာဝိပဿိတ်ခုနှစ်ပါးကိုဒကာရိုက်ဒကာမိုင်းတို့ဘလောက်ထိသဘောပေါက်လဲဆိုရင်ဥစဉ်တစ်ချက်တော့မေးကြည့်မယ်ပေါ့နော်မေးကြည့်မယ်โอเคဒီနေ့ဒကာရိုက်ဒကာမိုင်းတို့ဟိုထားတယ်တော့ဟိုစန်ဒေးကိုတွားတယ်ပေါ့ရက်နေရာမှာတွားတယ်ဒါဆိုရက်ဧရိယာတွားတာပေါ့နော်ခဏနားနေနားနေတဲ့အချိန်မှာဟိုတွားလိုက်တော့တို့တစ်ခါတုံးထွိုင်းလက်စင်ထဲတစ်ခါကျရင်လမ်းဘေးမှာထိတ်ထားတွေ့တယ်အဲ့မှာတွေ့ချင်းမှာစင်မပေးဘူးပေါ့နော်အနံ့ဆိုးရတဲ့ဒါထွက်တယ်ဒါအနံ့ဆိုးရဒါထွက်တယ်ပေါ့နော်အဲအနံ့ဆိုးရအရင်ထွက်တယ်ဆိုရင်အဲတစိတ်ဖြစ်သွားရင်နော်မြင်တာတစိတ်နော်ထွက်တာတစိတ်အဲဆိုရင်ဒီကတစ်ခါလေးနဲ့တစ်ပြိုင်နဲ့ဖြစ်သွားတာပေါ့နော်အဲဆိုရင်ဘယ်စိတ်ဖြစ်လဲဆိုရင်နော်မြင်တာတစ်ခုနော်အနံ့ရတာတစ်ခုတခါလေးတခါမှလည်းတော့ရက်ဧရိယာရောက်သွားတော့ရက်စရုံတွားဖို့ပေါ့နော်အဲဆိုရောက်တော့ပုံစော်နေရောကြည့်လို့မကောင်းပေါ့နော်ဘဝဉ္ဇဉ်အမှရင်ပါရင်ဆိုပွားနေပြီးတော့ဟ ோம் လက်နေလှုပ်ထားတာလေဟိုပေါ့နော်တချို့ဟ ோம் လက်တော့တတ်မှာလေဟိုတို့လှုပ်ထားတာအရှင်းမပြေကြည့်လို့မကောင်းဘူးအပြီးတော့အနံ့လည်းကျတော့ဆိုးတယ်ဆိုရင်အနံ့လည်းရန်ဆိုးတယ်ပေါ့နော်ဘယ်စိတ်ဖြစ်လဲဆိုရင်မြင်တာကစကုဝိညာဉ်စိတ်နဘော်ုရားနာမည်ဆိုင်အနံ့ရတာကကာနဝိညာဉ်ဆိုနော်အဲဒါကကိုလိုချင်တဲ့ကိုမြင်ချင်တဲ့ရမမြင်ရဘူးကွာဟိုအနန္တလေးကောင်းကောင်းလေးလိုချင်တာပေါ့နော်ဥပမာတချို့တဲ့ဆိုလို့မထင်သူကတန်တန်လေးဆိုရင်အနန္တလေးဒီချင်းမှာဟိုတို့ပန်းအနန္တပါတာတို့ကထည့်ထားတာတန်တန်ရှင်းရှင်းလေးဆိုရင်အဲ့ချိန်မှာစိတ်ကလည်းကြည်လင်တယ်ပေါ့နော်ဘာမှမဖြစ်ဘူးဒီချိန်မှာမြင်ရတဲ့မကောင်းအနန္တလည်းမကောင်းဆိုရင်ဥပေက္ခာဓာဟုစကုဝိညာဉ်စိတ်ဖြစ်တယ်အဲ့ချိန်မှာပြီးတော့ဥပေက္ခာဓာဟုကာနဝိညာဉ်စိတ်ဖြစ်တယ်โอเคဒါအင်းတစိပါနောက်တစ်ခုထပ်မေးကြည့်မယ်ပေါ့နော်ဒကာရိုဒကမိုင်းတို့အိမ်မှာနေတယ်ဟိုဘက်အိမ်ကပေါ့နော်ဒုံဒုံတိုင်းတိုင်းတချင်းနေအာဖရိကတချင်းတော့ပါဖွင့်နေပေါ့နော်အဲ့ချိန်တိုင်းတို့လည်းမတီးကိုယ်လည်းအဲ့တချင်းလည်းနားမလဲအဲ့ဒီတချင်းတိုင်းလည်းဘလို့မှအရတာယူလို့မရအောင်ပေါ့နော်အရတာကိုမကမတီးတာပေါ့နော်အဲ့အတန်လည်းအဲ့အတန်တော်တော်ကောင်းဒါမှမဟုတ်တရားရောက်ကကိုအတင်းပြောတော်တော်ကောင်းဒါကိုလူချင်းနဝေမချိုးပေါ့နော်နဝေမချိုးတဲ့စကားမှန်သမ ्या ကတော့နဝေမချိုးတဲ့စကားများတွေဟာများတော့နဝေမချိုးတဲ့စကားတွေဟာဘာစိတ်ဖြစ်မလဲဆိုရင်တခါရဲ့ဒါတော့
啊，这吃了，表白多吧。大温人性？好的，对吧？我们家庭的，咱们家不喏，哎，没有生产别个，人家洋洋山山表了，而且嘛，家呀的钱嘛，多大温人性撇的。OK，大哥咯，哦，过路没路亲的，没路亲的家了，他的主要。อันนี้ทายองบ่เนาะอันนี้ทายองเนี่ยไอ้เส้นนี่ผิดเลยโอเคถ้าเรากูจะเอาวิบัติเปลี่ยนตัวมันนะจะช่วยดูว่ากูมาได้แล้วนอกจากเนเน่เปลี่ยนเส้นได้ไหมโอเคไอ้ส่วนไปเช็มอากูจะเอาวิบัติอาเฮเซ่สิบอากูจะเอาวิบัติสิบบ้างนะบางอย่างจะเอาเยอะหรือเยอะไปนะดูเลยให้ได้ไม่ชิงโลภะโทสะโมหะอโลภะโทสะโมหะไม่ชิงดีนามาส่วนอโลภะโทสะโมหะไม่ชิงโอเคกว่าปาลีเนมปาลีอยู่ในนี้ด้วยนามเอลีเรียนอาจิมเนาะอุไอคุจราวิปัสสิสิบากะบาลสวยนัมเบอร์ติกาอุเบกาดาฮากุสักขวิญญาสิน้ำมันนี่กาอุเบกอาคาดาฮากุโดราวิญญาสิดาสักขุสวยมีนะโดราสวยจ้าเลยอุเบกาดาฮากุกาณาวิญญาสิดาอันอันนั้นอายาดาสิบเนาะอันนั้นนักเข้ายอมพิลาเลยสิอุเบกขาดาโกสิงวาวิญญาณสิทธาอายาดาชาชาจองพิลาเลสิอุเบกขาดาโกกายวิญญาณสิทธาขณะโกอัตถุทีจองพิลาเลสิอุเบกขาดาโกตัมฤสานสุอายุงละขันเลสิอุเบกขาดาโกตันติระนาสิสุอายุงสงสารนะบ่เนาะสงสารเนี่ยอายุงโกสงสารเลสิอุเบกขาดาโกตันติระนาสิอ๋อ sorry ตัวตบนาดาดาโกตันติระนาสิสุอินทาอายุงสงสารนะถ้าอุเบกขาจริยธรรมเสียตาและอายุงสงสารนะโอเคด้วยอติเปกาปาเลยสิลาบาเลยชูชินโตตองอิงกว่าโตเลยโตเลยตัวเราโอ้เต็มเปลี่ยนเลยเราถ้ามองเส้นลันสูบีเราเอามาเลยตันตันชินชินเราโอ้ฉันเอามาเลยเส้นลันสูบีเราถ้ามองเอาพิ้วปงกูคันให้มาพี่ๆเองมาพี่พิ้วปงในบ้านจีเลยเราใช้กันเลยจีจิ้มเปียดด้านนี่ละแล้วถ้าโอ้เนี่ยเราพี่เมียมาพี่มาในเจ้าดังกาโก้ด้วยมีด้าแล้วด้าไอ้เรื่องนี้เชิงมาบอลเนาะเมสซี่จังกว่าเส้นนี้จีจิ้งยาอะไรบอลเนาะโอ้มาจีตะคนด้วยด้าแล้วกว่าจีตะคนใจได้ดูสวยเพื่ออะไรบอลเนาะว่าแต่มันพอพอยิงจังตัวเราคุยดังกันด้วยเนี่ยกูเสียมาอ๋อยินชันเนี่ยถามว่าเขาเองด้วยมาหนีเนี่ยดีเสียกับพี่แต่เบลไม่เชิงมาพี่แต่สวยโอ้เดียวกะโอ้ตะไคร้อ๋อเดียวว่าเองเนี่ยดูเดียวกะเมียมาวุ่นส่งวุ่นไล่เรากูว่าเสียกันเลยเอ๊ะฉันไม่ได้อารมณ์เยอะบ่เนาะเสียกันเลยโอ้ไม่เสียกันเราได้ก็ว่าจินนูร่าบ่เนาะจินนูเลยสมัยไอ้เชิงมาเลยดีอุปการะหาของสักคู่วิญญาณสิ่งผิดเลยกูเอ้ยอยู่อย่าวุ่นส่งตะคู่วุ่นไรแล้วส่วนว่ากูมันวุ่นเป็นเองอ่ะหรือเดี๋ยววุ่นไรแล้วว่าไม่ใช่ใช่ไหมจีนเอ็มยังไงกูมากูใจได้ยอมบ่เนาะถามว่าโอ้แต่ช่วยกูมันใจได้ยอมส่วนเนาะกูมันใจได้ยอมกูมันใจได้ทศน์ส่วนเนาะอะไรมาเบี้ยวเดาไปบ่เนาะได้ไหมอ๋อพูดได้ดูการเราดูอ่ะดูผิดมาบ่เนาะได้ไหมกูจีได้หรือว่านอกตะคู่ผิดอย่างถามเขาดูวุ่นท้าเราดูได้ใจกูได้ใจส่วนดูว่าสาจองกูเลยสิสิ่งตัวเล็กกูสิ่งชั้นดำมันผิดว่าละบ่เนาะไอ้เช่นมากว่าอุเบกขาตากูสักคู่วิญญาณสิผิดได้บ่เนาะสุดแล้วเอ็มมาอุตส่าห์เว้ยเนี่ยกองวุฒิเนี่ยกูเลยเดินทางน่ะได้เองน่าลงให้กูตัวยาได้เนาะถ้าดีสิบไปเพราะกูว่าวุฒิละจีโรสินมาเบสเว้ยโอ้กูด้วยเราสินเบกองสินเบเลยไหมบ่เนาะถ้าไม่เบบวุฒิเนี่ยจีโรสินมาเบอุ้ยสวยตัวเลยดูไอ้เช่นมาดูว่าเราไอ้สิ่งเราโอ้ดีใจจะมาพิบไปไหมเดี๋ยวจะช้าสิ่งจะมาพิบไปเนาะตัวป่าสิ่งมันมาพิบว่าเราพิบอะไรบ้างเนาะว่าติดต้องแค่สิ่งไอ้เดี๋ยวจะมีพิบว่าเราดูว่าคิ้วมันใส่จะมีบ้างเนาะคิ้วใส่เนาะจะมีบ้างเนาะไอ้เช่นมาเราตะคู่กะมาเตียนาละเราเตียนดิฉันดันจ้าละเราโมชูได้สักการดันจ้าละมาโอ้ยแต่เรามีดิฉันดันจ้าละเราเสียดโอ้ดูมียากองในสการโชดาในสการชิมุนในสการมูรุบิชินเนอไอ้เชิงมาจ้าได้ขาย่างอีอุเบกขาตาโกดราวิญญาณสิผิดเลยแต่โพสติฟในผิดได้หาบ่เนาะแต่โพสติฟไปดีดี
Gujarat Vipassana ရှိပါကအဲ positive ပဲပဲ Okay number 3ကပါလေဥပေက္ခာဓာတ်ကိုကာဏဝိညာဉ်ဆိုအဲ့ဆိုရင်အိမ်ထဲမှာပန်းလို့ဩတန်တန်ရှင်းရှင်းဩအာပြီးတော့အိမ်ထဲမှာပေါ့နော်ဟိုဘာနန်တမမရှိဘူးဆိုရင်အဲ့ချိန်ကျရင်အိမ်ထဲမှာကလည်းဟိုနေထိုင်နေဥပေက္ခာဓာတ်ကိုကာဏဝိညာဉ်စိတ်ဖြစ်တယ်ဆိုရင်အခုနေနေတကိုင်းတော့ခမအိမ်မှာဘာဖြစ်ဆက်ဆိုရင်ကိုယ့်ကိုဟောအနာလစ်စ်ကို apply လုပ်ကြည့်လို့ရတာပေါ့နော်ဒီထဲအိမ်ထဲမှာဆုပ်နည်းနည်းလေးပွားတယ်ပစ္စည်းကဟိုပွားဒီနားပွားဒီနားပွားဆိုရင်အပေါ်ကပြန်တက်ပြီးတော့အဲ့ချိန်မှာအကူရာဝိပဿနာဖြစ်တာပေါ့နော်โอเคနံပါတ်ဘီဒါနံပါတ်လေးကပါလဲဆိုရင်အော်မြန်မာစားစားစားတော်တော်ကောင်းကိုကြိုက်တဲ့စားစားစားတော်တော်ကောင်းဟိုအဲ့ချိန်မှာပေါ့နော်ကိုကြိုက်တဲ့စားစားစားတော်တော်ကောင်းဟိုဟင်းဒီဟင်းရမြန်မာပြည်အစားအစာပဲပဲအဲ့ချိန်မှာစားရစိတ်ကလည်းជីលិនជីនូឡាប៉ុណ្ណោះតខាត្រីម៉ាសាឡាប៉ុណ្ណោះតែអញ្ញានសានីណោះអូគូចៃញិងគូសេចថែម៉ាជីលិនគូសេចថែម៉ាជីលិននីអេឌីសេចភិតដែរគូសេចថែម៉ាជីលិននីថាវិកាដាកោសេវាវិញ្ញាណសេចភិតដែរសើអូខេណៅវីដោណាំបង5ក៏បាទដែរស្រីអូម៉ាគូចៃជែអវុសាសាអវុសាဘွားရဆိုရင်အတားအီတဲ့ဟိုအရှင်ပေးတယ်ပေါ့နော်ရတဲ့ဥတုရတဲ့အရှင်ပေးတယ်စိတ်ညစ်ဆမ်မဟုတ်ဘူးအရင်နဲ့မပူအရင်နဲ့မအေးဘူးရတဲ့ဥတုကြောင့်ဖြစ်လာတဲ့စိတ်ပါဒါမှမဟုတ်အဝတ်စားကြောင့်ဖြစ်လာတဲ့စိတ်ဟိုဖဏတ်တော်တော်ကားတော်တော်ကောင်းအဲ့လိုရင်ကိုဟာရတဲ့ဟာကိုအဲ့ချိန်မှာကိုယ်စိတ်ကကြည်ညိုနေရင်ဟိုဒီကာယဝိညာဉ်စိတ်ဖြစ်တယ်ပေါ့နော်ကိုယ်ကာယဝိညာဉ်စိတ်ဖြစ်တယ်ကွာဒီကျမှာဒနာဥပဒနာမပါအောင်เนาะဒနာဥပဒနာကွာအော်ဒီဟာကိုချမ်းချမ်းမှမှချမ်းချမ်းသာနေတုံးရတယ်အဲ့လိုမျိုးပေါ့เนาะဒါအဝတ်စားဖြစ်ဖြစ်တခုခုပေါ့เนาะရတဲ့ဥဒ္ဓရတဲ့အေးမပူမအေးဘူးဆိုရင်လည်းကိုကအဲ့ချိန်မှာခန္ဓာကိုယ်ကချမ်းသာနေတာပေါ့เนาะโอเคနောက်ပြီးတော့နံပါတ်6ကနံပါတ်6ကပါလဲဆိုရင်ဒီဒါကောင်းလားမကောင်းတာပေါ့နော်အိဋ္ဌာယုံကိုအိဋ္ဌာယုံကိုလက်ခံတဲ့စိတ်ပေါ့နော်ဒါကောင်းလားမကောင်းတာဆိုတာစိတ်ကနေဆုံးဖြတ်တဲ့စိတ်ပေါ့နော်အဲ့ကျရင်ဟုတ်ဒီစိတ်ဖြစ်တယ်ဥပေက္ခာဓာတ်ကိုဓမ္မဆိုင်စိတ်ဖြစ်တယ်โอเคပြီးတော့တန်ဒီလနာစေကအရေကိုတာမန်ဆုံဆန်းနေပေါ့နော်တာမန်ကောင်းတာအာယုံကဆုံဆန်းတဲ့ခါအဲ့ခါဥပေက္ခာတဟကိုတန်ဒီလနာစိတ်ဖြစ်တယ်ဆိုတာတန်ဒီလနာပြီးတော့ဒီအလွန်အယံကောင်းသွားရင်တော့ဟာအယံကောင်းသွားရင်တော့ဒီဒေါမနတဖြစ်သွားတာပေါ့နော်အယံကောင်းသွားရင်တော့ဒေါမနတဆိုတာနစ်တက်တာပေါ့နော်နေတဲ့တယ်ဥမာဒီမှာပြရနေအဝိဇ္ဇာတခုပို့ရတော်တော်ကောင်းဒါမှမဟုတ်ကိုကျဲ့တဲ့ဇာတ်တော်ကောင်းနေတဲ့တဘောကြနေချိန်မှာအဲ့ချိန်မှာဥပေက္ခာတဟကို sorry ဒေါမနတတဟကိုတဏှိရဏစိတ်ဖြစ်တယ်ဥစဉ်တို့လည်းဒီစိတ်မဖြစ်ဘူးလားဖြစ်တယ်အမှန်နဲ့အမှန်တိုင်းပဲပြောမယ်ပေါ့နော်ဥပမာဥစဉ်ကဩဂတိပါပေါ့နော်ဂတိပါဈေးချင်တယ်ဆိုရင်ဟိုးဒီနေ့ဆရာတော်ရုပ်ဝင်ညောင်ရကွာကိုပဲပြောတာပါဒီမှာဩဂတိပါမရှိဘူးနော်သူကနှစ်ရံမှာပဲပြေးတာအဲ့ချိန်မှာတော့ဩကွာနှစ်တက်တဘောကြရတယ်လားဟိုခရုဆိုင်ပြီးတော့ဈေးတာပေါ့နော်အဲ့ချိန်မှာဩကွာဒီစိတ်လေးဖြစ်သွားတာပေါ့နော်အဲ့ချိန်မှာစတဏှာဥပါဒဏ်မထားပဲနဲ့အဲ့ချိန်မှာဩကူစိတ်လေးစိတ်နှစ်တက်တဘောကြရတဲ့အချိန်မှာဝိကာကုတ္တရဏစိတ်ဒါမှမဟုတ်တကယ်ကမားတို့ကလည်းပစ္စည်းတစ်ခုတစ်ခုတော်ကောင်းစားတော်တော်ကောင်းအိမ်တော်တစ်ခုခုပေါ့နော်ကိုပိုင်ဆန်တဲ့ဟာကိုယ်နဲ့နှစ်တက်တဘောကြရတယ်ဆိုရင်ဥပိ္ပခန္ဓာကုတ်တဏှိတဏစိတ်ဖြစ်တယ်ဒါဒီစိတ်အများတော့ဖြစ်ရောဒီစိတ်10ပါးရတော့နေ့စဉ်နဲ့များတော့အနည်းနဲ့ချင်းတစ်ခုတစ်ခုဖြစ်မိပါနော်သမီးဝိုင်းစားတဲ့ချိန်မှာဒီစိတ်ကဖြစ်တယ်အိမ်ထဲဝင်လာတာနဲ့
ကိုကသူများကိုကိုအိမ်ထဲကကိုတတိထားချိန်မှာတတိထားမှာသူများအိမ်ထဲဝင်သွားတော့ပြတော့ကောင်းဒါမှမဟုတ်တော့တောင်းလိုက်သွားတော့ကောင်းကိုအာနစ်တဲ့တဘောကြားတဲ့ရှုချင်းတွေ့တယ်ဆိုရင်လည်းဒီစိတ်ကိကတော့ဖြတ်ကနေနဲ့ဖြစ်သွားတာပဲလေ Okay ဒါတော့ဥပ္ပေကအာဒါကုသဝိပစိတ်ရှစ်ပါးပါနော်အဲ့ဆိုရင်ဥစဉ်တီအာစစောကအကုသဝိပစိတ်အခုကကုသဝိပစိတ်ဥစဉ်မေးကြည့်မယ်ပါနော်ဒီအာဘလောက်ထိဓမ္မရဲ့ဒါကလည်းဘလောက်တဘောပေါောင်းလဲဆိုရင် Okay အိမ်ထဲသူများအိမ်သွားလဲရပါနော်ကိုအိမ်ကိုမထားရင်ထားရတော့သူများအိမ်သွားလဲတော့သူများအိမ်ထဲလဲတန့်ရှင်းတယ်ဆိုရင်ဒါမှမဟုတ်လမ်းတစ်ဝက်မှာလာပါတဲ့ရှုပ်ချင်းတို့တော့ကောင်းဒါမှမဟုတ်တွားနေနေဖျားတွေးမိတို့တော့ကောင်းကွာအစိတ်ကကြည်လင်နေပါနော်အဲ့ချိန်မှာဗာစိတ်ဖြစ်လဲတဲ့မဟုတ်တော့ကွာစိတ်ရဲ့နာမည်လေးပြောပြကြည့်ပါဦးစကုဝိညာဉ်စေ Yes ဒါတော့ကိုလိုချင်တဲ့အာကို message ကြောင့်ဖြစ်လာတဲ့ပေါ့နော်ဟောလူပါယုံကြောင့်ဖြစ်လာတဲ့ဟာဘုန်းကြီးကြောင့်တွားတော့မဘုန်းကြီးဘုန်းကြီးကြောင့်မှတွေ့တဲ့ဖရာတော်ကောင်းတော်မှာဒီပင်တော်ကောင်းမှာပန်းပင်တော်ကောင်းတော့ဘယ်ချို့ဆိုရင်အိမ်ထဲမှာ library မှာပန်းနဲ့လုံးလာတာကြီးတဲ့ဝင်ဝင်သွားတဲ့စိတ်ရောအေးချမ်းပြီးတော့တခါတည်းနဲ့ဟောတချို့ဆိုရင်တရားထိုင်ခြင်းစားစိတ်ပေါက်သွားတာပေါ့နော်သူကဒီလူပါယုံကြောင့်အာပေးလာတဲ့FN motivation ပေါ့နော် supporting ပေါ့နော်အာအဲ့ချိန်မှာဥပိ္ပခာဒါကုတ်စကုဝိညာဉ်စိတ်ဖြစ်တယ်။နောက်ပြီးတော့ okay ဒါတော့အာတရားနာတရားတန်ကြားတာလို့ဒါမှမဟုတ်တချင်းတန်ကိုကြဲတဲ့တန်ကြားတာလို့ဒါမှမဟုတ်သူများနဲ့ motivation ပေးတာလို့အားပေးစကားပြောကြားတာလို့အာကြားရတဲ့အခိုက်အတန့်မှာပေါ့နော်လိုချင်တဲ့ဟာပေါ့နော်ဟိုအကျိုး positive ဖြစ်တဲ့ဟာကိုကြားရတယ်ပြီနော်ဘယ်စိတ်ဖြစ်လဲတော့ကြားသည့်စိတ်ပြဟုတ်တယ်ကြားတဲ့စိတ်ဆိုရင်ဥပိ္ပခာတဟကောသောတဝိညာဉ်စိတ်ပါဗျာ the name of the sorry the name of the mind ဆိုရင်ဒါဟာကြားတဲ့စိတ်ဆိုရင်ဘာစိတ်ဆိုရင်အပေါ်ရဲကြားတယ်နော်အပေါ်အကုတုနဲ့ကြားတာအပေါ်အကုတုနဲ့ကြားတယ်အောက်ကဟာကကုတုနဲ့ကြားတယ်အဲ့အချိန်မှာကိုကတိတော်အဖြစ်ကိုကြောင့်သူများကုလို့ဖြစ်အောင်ဆိုရင်ကိုကမိုတီဗေးရှင်းချင်းပေးမယ်ပေါ့စစ်ဖြစ်တဲ့ဟာပေးတဲ့အချိန်အော်သူကြားရချိန်မှာသူလည်းကုလို့ဖြစ်သွားတယ်ဒါတော့အဖြစ်အမှားရှုထောင့်နေပြောတာနော်ဟိုနည်းနည်းဟိုမကောင်းတာပြောတယ်ဆိုတော့အာချက်ချင်းနဲ့သူလည်းအာကုလို့ဖြစ်သွားတယ်နောင်နှုတ်မချိုးနားခါတာပေါ့နော်အဲဆိုရင်ဟိုနေ့စဉ်နဲ့များဟိုဒါတော့တစ်ခါလိုလိုချင်တိုင်းမရပါဘူးဥစ္စာတွေမရပါဘူးညောအဆိုးပြောတဲ့လက္ခဏာတာပဲအေးပေါ့ဒါကတော့အဆိုးပြောတဲ့ဩဒါကကိုကောင်းစီပြောတာပဲဆိုရင်ကုတုဖြစ်အောင်တော့ပြန်ကြည့်ခွာတာပေါ့နော်အကုတုတော့တကယ်ဖြစ်မခံဘူးဒါပေမဲ့စိတ်ထားမတန်ပြောတာပေါ့နော်အဲစိတ်ကဝုန်းတိုင်းနဲ့ဖြစ်သွားတာပေါ့နော်ဒါပေမဲ့ဝုန်းကနေမဒီစိတ်တော့ဖြစ်တယ်ဥပမာလူတယောက်ကကိုယ်ရှဲတဲ့အချိန်မှာအဲအချိန်မှာကိုကဒေါသဝိညာဉ်စိတ်ဒါဥအကုသလဝိပတ်စိတ်ဒေါရဝိညာဉ်စိတ်ဖြစ်သွားတယ်အဲ့ဖြစ်တဲ့အချိန်မှာ second round ဖြစ်တာ3စက္ကန့်4စက္ကန့်ဖြစ်တဲ့အချိန်မှာအော်ဒါကိုအတွက်သူကကောင်းစေခြင်းတော့ပြောတာပါနဲ့ဆိုရင်ကိုပြန် change ဖြစ်တာနော် negative နဲ့ positive ပြန် change တဲ့အချိန်မှာ automatically စိတ်ကြီးပြန်ဒီစိတ်ကြီးဖြစ်သွားတယ်ပေါ့နော်အာဝိခတာကဒေါရဝိညာဉ်စိတ်ကိုကောင်းစေခြင်းတော့ပြောတယ်ဆိုတာအဲ့ပဲ okay အိမ်မှာပေါ့နော်အိမ်မှာကိုကြိုက်တဲ့စားစာစားရတော့ပေါ့နော်တယောက်အိမ်ကတယောက်လူကချက်ကျွေးကြတော့ကောင်းတယောက်လူကဝယ်ကျွေးကြတော့ကောင်းစားရတဲ့အရာကိုစားချင်တဲ့အစားစာအဟာရပေါ့နော်စားရတယ်ဆိုရင်အဲ့ချိန်ကပါစိတ်ဖြစ်လဲဆိုရင်ဟို the name of the mind ဆိုတာ the name of the Pali name နော် Pali ဒါတော့ definition ပြောရတာ definition ပြောရတာဒါစင်ပါစိတ်ဖြစ်မှမသိသေးဘူးဒါ definition ပဲဒါအတိတ်ပဲပေါ့နော်စိတ်အတိတ်ပဲပေါ့နော်ပဲချိန်ညာပဲစိတ်ဖြစ်တယ်ဆိုရဲဟာအပေါ်အာပြန်ပြီးတော့ပြောပြရမှာပေါ့နော်ဦးစင်းပြောတဲ့ဟာကကိုစားချင်တဲ့စားစာပေါ့နော်မြန်မာစားစာတော့ကောင်းမွေးငါတော့ကောင်းအာညဟင်းဒီဟင်းရတကူကူစားရတော့ကောင်းဆိုရင်ပါစိတ်ဖြစ်လဲဆိုနေဝဝိညာဉ်စိတ်ဟုတ်တယ်စာရတယ်ဟုတ်တယ်စေဘဝိညာဉ်စိတ်ဖြစ်တယ်ဥပ္ပခာဒါကောစေဝိညာဉ်စေဘဝိညာဉ်စိတ်
ကိုယ်လည်းဖြစ်တယ်လို့အိန္ဒုအိန္ဒာစာရတန်းလည်းဖြစ်တယ်အိန္ဒုအိန္ဒာလည်းဖြစ်စာရလူတိုင်းဖြစ်တာပေါ့နော်စာရလူတိုင်းအကုန်လုံးဖြစ်တယ်ကျတို့လည်းကြိုက်တယ်ဆိုရင်ဟာအရန်ကောင်းတယ်ဆိုရင်များတော့အဖြစ်ကဲလိုမျိုးဩဒီနေ့ကတော့အဖေကတဟကုစေဝဝိညာဉ်စိတ်ကြီးပဲအာတော်တော်ဖြစ်တယ်ပေါ့နော်ဝါတိုင်းဝါတိုင်းအစိတ်ဖြစ်နေဆိုရင်အဖြစ်သွားတယ်ဒူတို့လည်းဖြစ်တယ်ပေါ့နော်ဒါပေမဲ့ဖြစ်ဖြစ်မင်းတော့မတိတာဟောပေါ့နော်ဒီစိတ်ကကိုကဟိုမြတ်စွာဘုရားအဘိဓမ္မာမလေးလာထားရင်တိတ်တတိမထားပေါ့နော်โอเคနောက်တစ်ခုမေးကြည့်ပါဘောเนาะဟိုမြန်မာပြည်ဖြစ်ဖြစ်ဒါမှမဟုတ်တကယ်ချင်းဖြစ်ဖြစ် New Year ခရစ်စမတ်တော့ဟောမွေးနေ့တပါတော့လက်ဆောင်ရတယ်အဲ့လက်ဆောင်ရတဲ့ဟာကိုနေ့တက်တဘောကြားတယ်ဘောเนาะဘာဖြစ်ပေါ့เนาะအဝတ်စားတော်တော်ကောင်းဖဏတော်တော်ကောင်းအာတခုခုဖြစ်ဖြစ်ဟောကိုနေ့တက်တဘောကြားတယ်ဝတ်ကြည့်ရအစီမေးတယ်ဘောเนาะအဲ့ချိန်မှာဗာစိတ်ဖြစ်လဲဘောเนาะ Keep keep နိစ္စနံပါတ်6ပြ Number 6တော့ Number 6 Number 6ကသူကပူတွဲဖြစ်သွားတာပေါ့ Number 6ကဖြစ်တယ်ဒါမှသူက9နဲ့ပူတွဲဖြစ်သွားတယ်6လည်းဖြစ်တယ်9လည်းဖြစ်တယ်အခိုက်အတန့်မှာကဥပမာဂန်ကြည့်တဲ့ချိန်မှာနော်ဂန်ကြည့်တာစမ်းတယ်မလားဥစုံစမ်းတာ sorry Number 6မှာဂန်ကြည့်ပဲစီဒါပါတားတယ်သူပေးကြပါတော့เนาะ sorry အတားကိုခံမကြည့်ကြပိတ်စားလာပါတယ်ကော်ဒူနာလင်းနေတာစုံစမ်းတယ်ဝေါင်းနဲ့အာဒီတားကောင်းလိုက်တာအေးတယ်အေးတယ်ဆိုရင်ဒီစိတ်ကဖြစ်လာတယ်တပူနစ်တက်တဘောကျရင်ဒီစိတ်ဖြစ်သွားတယ်အပေါ်နော်โอเคဝတ်တဲ့အချိန်မှာဒီစိတ်ကဖြစ်သွားတယ်ဝတ်တဲ့အချိန်မှာဒီစိတ်ကဖြစ်သွားတယ်အဲဝတ်နေတဲ့အချိန်မှာထိနေတဲ့အချိန်မှာဒီစိတ်ကကောင်းနေဖြစ်သွားတာပေါ့နော်သူကဖြတ်ကန်ဖြတ်ကန်ဖြတ်ကန်တစ်ခုဖြစ်သွားတယ်ဂန်တဲ့အချိန်မှာစိတ်ဖြစ်တာပေါ့နော်စကိုင်းတဲ့အချိန်မှာဝင်တဲ့တဘောကြတဲ့အချိန်မှာတစ်စိတ်ဖြစ်တယ်မကြိုက်ဆိုရင်ပြန်လီထွန်းဆိုရင်တော့နောက်တစ်စိတ်ဖြစ်သွားပြန်ပေါ့နော်ဒါကတော့ဒီစကန်တိုင်းစိတ်ကဖြန်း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 နဲ့ဖြစ်သွားတာကိုကမတိတာဘူးပေါ့နော်ဒါပေမဲ့ဟိုပြီးရမှလေ့လာလိုက်တော့တိသွားတယ်ဟိုဂန်ကြည့်ရောဂန်ကြည့်တဲ့အချိန်မှာကဟိုဒီဘက်ရှိဟာဒီဘက်ရှိပေါ့နေ့တဲ့တဘောကြဆိုရင်ပေါ့နော်အာနံပါတ်ခွန်ဒါပြီးတော့ဝတ်ကြည့်တဲ့ချိန်မှာဝတ်ကြည့်တဲ့ချိန်မှာအောင်ခြင်းစနံပါတ်5ဝတ်နေတဲ့ချိန်မှာတူအယုံဒါလက်ခံသွားပါနော်4 5 6 9တပြိုင်တည်းနဲ့တူဖြစ်သွားတာပါနော်โอเคဆိုတော့မမဒါဆိုရင်ရှစ်ခွန်ချောင်းငါသွားမှာပေါ့ပထမအာယုံဆူဆိုက်စိတ်ရှိမယ်နောက်ပြီးကောင်းနံကိုပါတ်ကောင်းရှမစ်ပြအရမှာဟုတ်တယ်ဟုတ်တယ်ရှอစ်ายุခเทွ่นาไหร่ချောင်းငါသွားမှာပေါ့တော့မလားဘောဟုတ်တယ်ဒီဟိုရอနายาุတစရိာတ်ကိုနတဲ့ော့ပေးတယ်တဆော့ိုရင်ဥပမာတန်ဖို့မတည့်တဲ့လူတယောက်ပေါ့နော်ဆွေရဆွေမမတည့်ရတော့ပေးဘူးဘလို့မှအရတာမခံစားတာပဲပေါ့နော်ကိုကမြောက်အောင်တိယကျလိုမျိုးလဲဖြစ်ကောင်းဖြစ်တတ်တာပေါ့နော်ဒါမဲ့ဒီကိုတိုင်နဲ့သူရတဲ့ပစ္စည်းသူတွေတည်တယ်အာဆွေကိုဆွေမတည့်တယ်ပေါ့နော်အာတချို့လူဆွေမဟုတ်ဘဲနဲ့ကြီးဖြစ်သွားတာလဲဖြစ်ကောင်းဖြစ်တယ်ပေါ့နော်အာအဲ့ဆိုရင်ဒီစိတ်ကခဏလေးပဲဖြစ်တယ်နော်ခဏလေးပဲဖြစ်တယ်ပေါ့နော်ဒါတူပါလဲဆိုတာမတည်ဘူးဒီစိတ်ကတော့ကြာကြာဖြစ်တာပေါ့နော်ကိုယ်နဲ့ထိတွေ့ဝတ်နေတဲ့အချိန်မှလည်းဖြစ်တယ်6မှာလည်းဖြစ်တယ်ပေါ့နော်ဟော9နဲ့6ကတော့ကြာကြာဖြစ်တယ်ဒီစိတ်ကတော့ခဏတစ်ဖက်လောက်ပဲခဏတစ်ဖက်ပေါ့နော်ဟိုကြာကြာကြီးတော့မဖြစ်ဘူးအကြိုက်မဖြစ်ဘူးပေါ့နော်တချို့လူကတော့ဟိုနည်းနည်းစဝေစဝါဖြစ်နေချိန်မှာတော့အကြိုက်ဖြစ်တာပေါ့နော်အကြိုက်ဖြစ်တယ်နံတမောနံပါတ်ခုနှစ်ကဘာလို့အကြိုက်မဖြစ်တာကျိုင်းနဲ့တက်တာမှန်လားကျိုင်းနဲ့တအက်ဲတတဲ့ာနေ့ပြတော့ွားပြီးတော့ရင်အာယုံကလက်ခံမှန်လားဒါကောင်းတယ်ကောင်းတယ်ပေါ့နော်ဒါမဲ့ဒီကမိုင်းဟိုစိတ်မှာပဲမူတည်ချက်ဒူးဘလောက်ကြာကြာဖြစ်တယ်ဆိုတာလေလူရဲ့စိတ်မှာပေါ့နော်ဒီကမိုင်းအကြိုက်တဲ့ချိန်နောက်တစ်ခါဒီကမိုင်းချိန်လိုက်တော့နောက်တစ်ခုနဲ့ဆုံချိန်လိုက်တော့အဲ့စိတ်ကဘလောက်ဖြစ်မှာမဟိုချိန်ကျင်တော့မချိန်ကျင်တော့အဲ့ဥစားဝိသန်နေတယ်တော့ကြိုက်နေပဲဆိုတာဟိုကြိုက်နေကြိုက်နှစ်တက်နေတဲ့အချိန်ဝိသန်နေတဲ့အချိန်ပြီးတော့ကြိုက်နေအောင်မှာပဲလေဟုတ်တယ်ဟုတ်အဲ့ဒါဆိုတော့ကိုဝိနေအဲ့ဥစားဝိသန်အဲ့ဝိသုဝိသန်အချိန်ထိကြိုက်နေမှာဆိုတော့ကြာမှာမကြာဘူးလားဥစဉ်လေเออจะกระไม้มาได้มาทีไรบล็อกจานแล้วจ้าวสระกูเซ็งเนี่ยกูไป
ဒီထဲမှာကဘလောက်ကြာတာမကြာဆိုတာဥပမာတကမိုင်းအဝတ်အစားတစ်ခုရတယ်သူများပေးအချိန်မှာအော်တန်းကောင်းတယ်ဗျာများတော့ဖြစ်နေဒီကဘာတားတယ်မမေးတော့ဒါပဲ brand နဲ့ပဲမေးတော့လဲများတော့ဖြစ်ပါနော်အော်ဦးစင်းကတော့အတားနဲ့တွားတာပေါ့နော်အတားနဲ့အော်တားတဲ့ cotton cotton ဆိုရင် so martin ဆိုရင်အေးတယ်ဟိုပြီးတော့မီးတောက်တောက်တောက်ဖြစ်တယ်ဒါတိတ်စင်မပေးဘူးပေါ့ဒါတော့ဟိုဖုန်းတိမ်ကန်းနဲ့တော့တွန်းနိုင်တာပေါ့နော်ဒါတော့ဒီစိတ်မှာကတော့ဟိုကိုကဘလောက်ကြာကြာဖြစ်တယ်ဆိုတာကိုတိုင်အသိဆုံးပေါ့နော်ဥမာကိုဝုတ်နေကြဖြစ်တော့ဒါမြန်မာပြည်ကဟာပဲကိုကဘုံတိုင်းကနေတခါဝုတ်ပြီးတော့စုံစမ်းတဲ့စိတ်ကဖြစ်ချင်မှဖြစ်တော့မှာပေါ့နော်ခဏပဲဖြစ်တာပေါ့အကြာကြီးဖြစ်ချင်မှဖြစ်မှာဟွာဟောဝုတ်နေကြအဝတ်စားတစ်ခုပေါ့နော်ဟွာနည်းနည်းလေးဝုတ်တာကြာတော့ရင်တော့မှတတိမထားရင်တော့တစ်မျိုးပေါ့တတိထားရင်တစ်မျိုးပေါ့နော်ဒါကဒီနေ့စဉ်နဲ့မြတ်မဖြစ်တတ်တဲ့စိတ်ပေါ့နော်ဖြစ်တတ်တဲ့စိတ်ဒါဟိတ်6ပါးနဲ့မရှိဘူးနော်လောဘဒေါသလည်းမဟုတ်ဘူးအလောဘအဒေါသမဟုတ်ဘူးလည်းမဟုတ်ဘူးဖြစ်ကနေဖြစ်ကနေဖြစ်လာတဲ့စိတ်ပေါ့နော်အာဒီစိတ်ညဖြစ်တယ်ဆိုတာများတော့များတော့အဖြစ်ကဒီလေးတည်တာတော့ကိုယ်ပဝန်းကျင်ကိုယ်တိုင်းပိုင်းကလည်းဒီစိတ်လေးဖြစ်အောင်ကိုယ်ကလည်းဖန်တီးပြီးလုပ်ရတာပေါ့နော်ဥမာအိမ်မှာလည်းတန်တန်ရှင်းရှင်းဖြစ်လာတာနဲ့တခါတည်းနဲ့ဟိုကိုယ်ကလည်းလူများရတယ်ဟိုစိတ်စိတ်ချမ်းသာတော့တာမှာသူစိတ်ချမ်းနိုင်ပါဖြစ်တယ်ဆိုရင်သူကအစိတ်ဖြစ်သွားတယ်ဒီမိုင်းကိုမိုင်းကိုကတည်ရပါတော့ဖိကတာကိုစကုတ်ဝိညာဉ်စိတ်ဖြစ်သွားတယ်ဦးစလေးဟိုကဟိုကစားခြင်းနဲ့စိတ်ကြတော့ဟိုနတောက်ပနြီးောတက်ော့လို့ပါပလေဲနောက်မှ craving านี่อ๋อเออนล้าาวมมาาล่ะน้าวมาโอเคน้าวมาไอ้ห่าน้าวมาบ่เนาะโอ้ไอ้ห่านอกราคานอกสเต็ปลาวมาบ่เนาะโหอกุโตเซ12ป้าตรงกาอุซินตินาไอ้ห่าก็โลภใช่มั้ยซ้าฉินเนาะโหซ้าหยาพี่เฉยมาก็โหตนาอุปาทานซ้วยล้านนี่มาผิดอ่ะบ่เนาะไม่ซ้วยล้านยังเนาะไม่ผิดปูตะกะไม้ပြောได้หาอย่างนอกตะสิทธิ์นรกาลามาบ่เนาะนรกานอกนอกอนาถานอกชื่อมาได้ถลามั้ยนอกกริยาสิทธิ์3บานะกริยาสิทธิ์3บาก็ตัวบรมမျိုးอติเปพ่นตัวได้ปินสาตราวิสันสิทธิ์นะมโนตราวิสันหาดิโตบานะปินสาตราวิสันเมสีนานครเลช่องบ่เนาะกูปอกကျောက်လာတော့အာယုံကိုဆင်ချင်တာပေါ့နော်အဲဟာကပင်စဒရာဝိဇန်လို့ခေါ်တယ်ပေါ့နော်အာယုံ၅ပါးကိုဆင်ချင်တဲ့ခါမှာဒီပင်စဒရာဝိဇန်လို့ခေါ်တယ်ကျောက်လာတဲ့အာယုံကိုဆင်ချင်တာမနောဒွာရာဝိဇန်ကစိတ်နဲ့ပေါ်လာတဲ့တွေးရှာကြံရှာစိတ်ကူးရှာဆင်ချင်တဲ့အစဆုံးကိုတည်တဲ့စိတ်ပေါ့နော်အဲဟာမနောဒွာရာဝိဇန်စိတ်လို့ခေါ်တယ်ဒီဟာရီတုပ္ပစိတ်ကမြတ်စွာဘုရားယဟန္တာတွေမှာအများဆုံးဒီစိတ်ဖြစ်တယ်ပေါ့ဟာပြုံးရည်ချင်းပေါ့နော်ပြုံးရည်ချင်းဟာရီတုပ္ပစိတ်ကိုခေါ်တယ်တကယ်တော့များတက္ကမကျတက္ကမကျစာမင်းပွဲကျဖြေခဲ့တော့တော့ကောင်းဘုရားယဟန္တာပြုံးနေတာပဲစိတ်နေဆိုရင်ကရိယာစိတ်ပေါ့နော်ဟာရီတုပ္ပကရိယာစိတ်ဖြစ်တယ်ပေါ့နော်ဒါတွေ့စိတ်တွေ့မြတ်စွာဘုရားဖြစ်တဲ့စိတ်ပေါ့နော်ဒီစိတ်မှာတို့ပြုံးတဲ့ချိန်မှာဒီစိတ်လေးဖြစ်တယ်ဒီစိတ်ဖြစ်တယ်โอเคဒါတော့ဒီအဟိစိတ်ဒါ78ပါးပေါ့နော်ဒီအဟိစိတ်78ပါးကစောစောကပြောတဲ့ဟာတို့ကဘယ်လောက်ထိအရေးကြီးတယ်ဆိုရင်တို့ပฏิတန်တေနေတဲ့ချိန်မှာလဲဒီစိတ်ဖြစ်တယ်လို့ဒီဥမာလဲဒီဘယ်လိုမျိုးလဲဆိုရင်သူကအဟိစိတ်ဆိုတာကောင်းတဲ့ဟာတော့မဟုတ်ဘူးပေါ့။ Oh sorry ။ကောင်းဟဲ့6ပါးနဲ့မရှင်တဲ့အတွက်ကြောင့်အဲကြောင့်အဟိစိတ်ကိုခေါ်တယ်။သူဒီပฏิတန်တေနေတဲ့ခါမှာလဲဒီစိတ်ထဲကတခုခုဖြစ်တယ်ပေါ့နော်။ဘယ်လိုမျိုးစိတ်ဖြစ်လဲဆိုရင်ဥပမာမွေးလာခဲကဒီမက်ဆီနာနှာခေါင်းမကတခုအာယုံချွေရင်ဖြစ်နေဒီစိတ်ကလည်းတခုခုဖြစ်တယ်တော့အဲ့ဟာနောက်တစ်နေ့ကျရင်ဥစဉ်အသေးစိတ်ချင်းပြန်သွားပြီးမယ်ပေါ့နော်
ဘယ်ဘယ်ပဋိသင်္ဍေနေခြင်းမှာဥစဉ်တို့ဘယ်ပဋိသင်္ဍေနဲ့ဖြစ်နေတာလဲဆိုတာကိုယ့်အခြေအနေလေးကိုတည်တာပေါ့နော်ကိုအမိဘဝနဲ့ပဲပဋိသင်္ဍေနေပြီးတော့ကိုကမွေးလာတော့ငါပဲစိတ်နဲ့မွေးလာတယ်ဆိုတာမြတ်စွာဘုရားကဒီအဘိဓမ္မာထဲမှာတခါတည်းဟောထားတာပေါ့နော်ဆိုတော့ဒီအဟိစိတ်18ပါးမှာအလုံးတော့ကြည်မွတ်သွားပြီးတော့ဥစဉ်တော့ထင်တာပေါ့နော်ကြည်မွတ်လားမကြည်မွတ်လားမသိသူကမတချက်တော့ထမေးကြည့်လိုက်မယ်ပေါ့နော်ဒါကြောင့်အဟိစိတ်18ပါးဆိုရင်ဘာကြောင့်အဟိစိတ်ကိုခေါ်တယ်ဆိုရင်အဆိုတာမရှိကြပါဘောနော်ဟိတ်ဆိုဟိတ်6ပါးနဲ့မရှိတာပေါ့နော်အဲကြောင့်အဟိစိတ်ကိုခေါ်တယ်ဟိတ်6ပါးကပါတယ်လောဘဒေါတာမောဟအလောဘအဒေါတာအမောဟတူကုတုအကုတုနဲ့ဒီအလောဘအဒေါတာအမောဟလောဘဒေါတာမောဟအဟိတ်6ပါးနဲ့မရှိဘူးတူဟာတူပဲဖြစ်တယ်အဲကြောင့်အဟိစိတ်ကိုခေါ်တယ်ပေါ့နော်ဒီအဟိစိတ်ကပါတယ်အကုတဝိပဿိတ်9ပါးကုတဝိပဿိတ်က10ပါးကိရိယာစိတ်က3ပါးဆရာများတော့အပြင်ဦးဇင်းတို့နေ့စဉ်နဲ့များဒီမှာဒီဟာပဲဖြစ်နေကြတော့လေဟိုတခါမျိုးသူများအိမ်သွားလဲလာတာပါပဲဟိုခကြီးသွားလာတော့ကိုရှင်မပေတဲ့ချိန်မှာတော့ဒီစိတ်ကတော့ဖြစ်တာပေါ့နော်အဲ့ဖြစ်တဲ့ချိန်မှာလည်းဟိုအပြာကြီးဖြစ်မယ်လို့ဦးဇင်းတည်းမထင်ဘူးပေါ့နော်ကိုကတော့ထဲမှာဟိုသူ့ရဲ့ environment မှာတော့မနေဘူးတော့ဒီစိတ်ကဖြစ်ပေါ်တော့ဒီစိတ်ဖြစ်ပေါ်တော့အခွင့်မတားပေါ့နော်ဒါကိုကနေတဲ့ဘဝဉာဏ်ကဖြစ်တယ်ဆိုရင်အဲတော့ကိုယ်တည်းကြားရတာနေဟိုဒီစိတ်ကနေထိုင်နေဖြစ်သွားတာဆိုဒါပေမဲ့ဘာဖြစ်မလဲဆိုရင်ဟိုအရာတွေဥတုအရင်အေးသွားတဲ့ချိန်မှာပေါ့နော်ခန္ဓာကိုယ်ကမချမ်းမတာဘူးဆိုရင်အဲ့အခိုက်အတန့်မှာတော့ဒီဘာဖြစ်မလဲဆိုရင်ဒီမှာတော့မပြောတော့ပေါ့နော်ဒီကမိုင်းလိုပဲအရင်အေးလို့သွားတော့ခန္ဓာကိုယ်မချမ်းသာဘူးဆိုရင်ဘယ်စိတ်ဖြစ်မလဲဆိုဒီကမိုင်းတော့အရင်အေးလာတော့အရင်ပူလာတော့ကောခန္ဓာကိုယ်မချမ်းသာဘူးဘယ်စိတ်ဖြစ်မလဲအရင်အေးတယ်ဒီနေ့ရန်အေးတယ်ပေါ့နော်ခန္ဓာကိုယ်မကြမ်းမာလဲခိုက်တမ်းမာပေါ့နော်မကြမ်းမာလဲခိုက်တမ်းမာအရတာကိုဒီဝေဒနာကိုခံစားနေတဲ့ခိုက်တမ်းမာအဲ့ပဲစိတ်ဖြစ်မလဲပေါ့နော်တကယ်တော့ဟီတာဖွင့်လိုက်ဆိုရင်တော့ရန်ဥတုမြတ်တာတော့ရနော်အဲ့စိတ်ကကိုယ်မဖြစ်တော့ပေါ့နော်မတိတာတော့လေဒါမှအရင်ဆိုးဝါးကြမှာအဲ့စိတ်ကဖြစ်လာပါနော်ဟိုပိုက်နာတာပိုက်အောင်နာတော့အဲ့ဟာကြမှာအဲ့စိတ်ကလည်းဖြစ်လာပေါ့နော်စိတ်တော်လည်းပျောက်သွားနေအဝိဒနာပျောက်သွားရင်ကိုယ်ရဲ့အစိတ်ကမဖြစ်တော့တယ်ပေါ့နော်အာယုံလက်ခံစိတ်လားမသိနံပါတ်6ပိုဒက္ုက္ခခတ္ထဟေကုတလဝိပါစိတ်ချပါရတဲ့တပါဖြစ်မှာกายဝိညာဉ်စိတ်ဟုတ်တယ်နံပါတ်5နံပါတ်5နံပါတ်ဒီ5စိတ်နံပါတ်5မှာဖြစ်တယ်အေးလို့နဘူးလို့နအဲ့ဆိုရင်အနာံယပါတ်ုံဝ5ိမှာညာဖြစစ်ိတ်တယ်အဲ့ချိန်မှာပေါ့နော်တရားထိုင်နေမရအဲ့ချိန်မှာဘာမှလုပ်မရဘူးနော်အေးလို့နဲ့ဟိုဒါတော့ဘူးလို့နဲ့မရဘူးပေါ့နော်အဲ့ကြောင့်ဒီစိတ်ဖြစ်သွားတယ်အဲ့ကြောင့်နေထိုင်နေအဲ့စိတ်မဖြစ်အောင်ဆိုပြီးတော့ဟီတာပဲကောက်ဖွင့်တော့ဒီစိတ်ကအော်တိုမက်တစ်ပြန်ဖြစ်သွားတယ်ဒါကိုဘာစိတ်ဖြစ်လဲကိုယ့်ကိုသိရတာပေါ့နော်နေထိုင်နေအပြည့်အမှန်တက်လိုက်ရင်ဟောဘဝကတော်တော်လေးကောဒီချိန်ဒီစိတ်ဖြစ်နေပါလားဆိုတော့ကိုယ့်ကိုလေนี่ดีสิ่ง54บาทน่ะตะคู่ไม่ขึ้นตัวตะคู่ยิงตั้ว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 เนี่ยดาแม้กูอ่ะตริมาท้าเราดากูอ่ะไปเสกขึ้นมันกูอ่ะไม่ตีอยู่ปอนเนาะอาอย่างกูอ่ะไม่ตีอยู่ทําไมซ้าอย่างมาบาเสกขึ้นมั้ยสวยกูอ่ะไม่ตีดาอ๋อปอนเนาะไม่ตีดาโอเคนอกตะคู่กาสามีไว้มาแม้ตรุมาเลยมีดาปอนเนาะโอ้ปรมโยมีเลยสวยก็มันติมันตาได้ဥမာခေါင်းကဲ့ရဲ့ဆိုရင်တော့အရင်တိတာပါလားဟိုပိုက်အောင်လဲဆိုရင်လည်းဒီဟိုမှာကြီးပေါင်းဖြစ်နေတယ်လို့ခါကြရင်တော့သူကမေးတတ်တာပါเนาะဟိုကြီးပေါင်းဖြစ်နေတယ်ဆိုရင်လည်းအဲ့နံပါတ်5ပဲပါเนาะသူကမိခွန်းကိုဟိုနည်းနည်းလေးလဲစားလိုက်တာပါเนาะဆိုတော့ဒါတော့
အိုက်စိတ်ဆက်ရှိပါဦးဇင်းတို့အကုတ္တစိတ်ဆက်နှစ်ပါးလည်းပြီးသွားတယ်အိုက်စိတ်ဆက်ရှိပါဒီအိုက်စိတ်ဆက်ရှိပါကထိုက်တဲ့လောက်ဒီသူ့ရဲ့ဆိုလိုရင်းအနက်တိတ်ပဲတည်သွားတယ်ပေါ့နော်ဒီအကုတ္တစိတ်ဆက်နှစ်ပါးကတော့အားလုံးလည်းတည်သွားပြီတော့ဦးဇင်းတာတော့လည်းနားပေါ့နော်အားလုံးလည်းတည်သွားဆိုတာအကုတ္တစိတ်ဆက်နှစ်ပါးတော့ဂျင်မွားသွားတယ်ဖြစ်တယ်နော်ဂျင်မွားဆိုတာတည်သွားပြောတာတည်သွားတယ်အားလုံးတည်သွားတယ်နော်ဒီအကုတ္တစိတ်ဆက်နှစ်ပါးဦးဇင်းတို့အချိန်က10မိနစ်ကျန်နေတယ်10မိနစ်ကျန်နေတော့ဆိုတော့ဒီအများကြီးတော့မတော်ပါနော်။နည်းနည်းဒီအိုက်စိတ်ဆက်ရှိပါဒီနေ့ပြီးသွားရင်ဟိုကဒါတော့ဘဝနေ့စဉ်မှာဖြစ်နေတဲ့စိတ်ပေါ့နော်။ဘဝမှာနေ့စဉ်ဖြစ်နေတဲ့စိတ်ဒီအကုတ္တစိတ်12ပါးကအရင်ဘက်ကအကုတ္တစိတ်12ပါးတင်တာ။အဲတင်တော့မတက်တဲ့သူကိုမေးကြည့်မှာပေါ့နော်။တို့ကမတက်တဲ့သူကတို့ကစွန့်မှန်နေ sorry YouTube ကနေဦးဇင်းညာ YouTube ဗားထဲမှာလည်းပြန်တင်ထားတာပေါ့နော်။မတက်တဲ့သူကကြည်ရာမကြည်ရတာနည်းနည်းပြန်မေးကြည့်တာပေါ့နော်ဆိုတော့အကုတ္တစိတ်12ပါးကဒါတော့အရင်အန္တရာယ်များတဲ့ဟာပေါ့နော်နောက်ဆုံးကိုဖွာကိုအပေဆွဲချတာဒီစိတ်ပဲအဲဒါကြောင့်သူကတော့အရင်ကိုအန္တရာယ်များတဲ့စိတ်ထဲမှာ